ินชะนาเดคันดิฮะดาเดดาเดลุดาเดเฉยดิลินชิชิเนี่ยเดลุမျိုးดิလူမျိုးလုတ်ดาเดเฉยดิတော်လိုင်းရေးမလုတ်ပဲနဲ့မင်းတို့ကတော်လိုင်းရေးတူတူပြင်ချတာတဲ့အခါလေးဟမ်ဒါတွေဒါတွေလောက်တာတဲ့အခြေတွေလင်ရှိရှိနဲ့ဒလိုမျိုးဒလိုမျိုးလောက်တာတဲ့အခြေတွေတော်လိုင်းရေးမလုတ်ပဲနဲ့မင်းတို့ကတော်လိုင်းရေးကနိပောင်းများစွာကတင်ထားခဲ့တယ်ဟဲ့တောင်းခိုင်ရဲ့နော်တောင်းခိုင်ရဲ့ငါတင်ထားခဲ့တယ်မင်းတို့သိက္ခာကြမှာကြတော့မင်းတို့ကလင်ရှိရှိနဲ့ဖိန်ခံတယ်လို့ကမင်းတို့သိက္ခာကြမှာကြတော့ငါမပြောဘူးငါနေခဲ့တာနော်နောက်တယောက်ရှိနေတယ်လင်ရှိရှိနဲ့ဖိန်ခံခဲ့တဲ့အခန်းနဲ့ငားခဲ့တယ်ကြောက်ကြလေအင်ကြီးဝယ်ပြီးခဲ့တယ်မင်းတို့လင်မရတဲ့ရံဖြစ်မှကြလို့ကွဲမှကြလို့ငါမပြောမနဲ့တော်လိုက်ရင်မလို့ငါထိမ့်သိမ့်လာခဲ့တာဟာမင်းတို့ကအခုမှငါသမီးထုတ်လာပြတယ်ငါမကြောက်စရာမလိုဘူးငါတခိုးမဟုတ်ဘူးခိုးတာမင်းတို့အမတရားတော့ချိုးကွာမင်းတို့ဒီငါဗီဒီယိုဖိုင်လည်းပြရမလားမနဲ့ဖြင့်တော့ခိုင်အိတ်စီမှာဒါလေးအောက်တန်းစားမင်းကစာသိမ့်မတတ်သေးတော့ခိုင်စီမှာစွာသားတင်လဲဟိုတောင်းဆိုင်စီမှာဟိုလင်ရှိရှိနဲ့ဘလို့ဖင်ခံတဲ့ပုံစံနဲ့မင်းတို့သွားတင်လိုက်ပါလင်ရှိတဲ့ကလေးရှိတဲ့ဘလို့ဖင်ခံရမလဲနော်ဘလို့အောက်တန်းစားအလုပ်လုပ်ရမလဲဘလို့တော်လိုင်းရေးအလုပ်လုပ်ရမလဲဆိုနော်ဆွဲဘလောက်လဲဘယ်နာမလဲသိပြီသားလဲနော်ဒါမဲ့တော်လိုင်းရေးမို့လို့တို့ချို့တို့ကစံခွန်တန်းယူသိတဲ့လူရှိတယ်ပေါ့သူ့နဲ့ပါအဲ့တဲ့လူကသူ့အိမ်နဲ့ပါသိတယ်လေသူဖင်ခံထားတဲ့လူကသူ့အိမ်နဲ့ပါသိတယ်လေသူနဲ့တူတူအိမ်ထားတဲ့ดูว่าตู้ไอ้น่ะบ้าติดดิตุตุไอ้ด่าได้อคันนี่ตุตุผิ่นชะด่าได้อคันนี่ฮะด่าดิด่าดิลุด่าได้เฉยดิลิชิชิเนี่ยเดี๋ยวโลเดี๋ยวโลเดี๋ยวลุด่าได้เฉยดิตองลายยิไม่ลุเป็นเนมิ้นูอ่ะตองลายยิตะมาโลตองลายยิตะมาโลมามาได้กันมาได้ฮะเล็ดซะตัดโลงาเยอภเฝดดิกวยว่าดามิ้นูด่าดิด่าดิจองชินะเนาะด่าดิด่าดิโอเคบ๊ายบายด่าดิจ๊ะมะนับส่งจ๊ะเมเนาะซวยบะลาเป็นน้ำอะไรติดไปได้เนาะแต่แม่ตอนไหนยิ้มหมดโลดโชโลอ่ะตันคงตันอยู่ติดได้หลูရှိတယ်ဗောသူ့နဲ့ပါအဲ့တဲ့လူကသူ့အိမ်နဲ့ပါติดတယ်လေသူ့ဖင်ခံထားတဲ့လူကသူ့အိမ်နဲ့ပါติดတယ်လေသူ့နဲ့တူတူအိမ်ထားတဲ့လူရောသူ့အိမ်နဲ့ပါติดတယ်လေတူတူအိမ်ထားတဲ့အခန်းလေးတူတူဖင်ချထားတဲ့အခန်းလေးဟမ်ဒါတွေဒါတွေလောက်ထားတဲ့အခြေတွေလင်ရှိရှိနဲ့ဒီလိုမျိုးဒီလိုမျိုးလောက်ထားတဲ့အခြေတွေတော်မှန်ရင်မလောက်ပဲနဲ့မင်းတို့ကတော်လိုင်းရေးတမားလို့တော်လိုင်းရေးတမားလို့မာမာတဲ့ကံပါတယ်ဟမ်လက်စပ်တတ်တော့ငါရဲ့အဖွဲတွေကွဲသွားတာမင်းတို့ဓာတ်တွေဓာတ်တွေကြောင်းရှင်းတယ်နော်လာခဲ့မယ်โอเคဘိုင်ဘိုင်လင်ရှိတယ်ကလေးရှိတယ်ဘလို့ဖင်ခံရမလဲနော်ဘလို့အောက်တန်းစားအလုပ်လုပ်ရမလဲဘလို့တော်လိုင်းရေးအလုပ်လုပ်ရမလဲဆိုတင်တန်းလေးသွားတင်ပေးလိုက်အောင်โอเคဘိုင်ဘိုင်တက်တာတို့ချူကြီးတယ်မင်းတို့ကထင်တာအယူอยู่ว่าจะเต็มบาเว้ยทุกทีเนาะโอเคหลูอ่ะจิตอ่ะแน่แน่แต่บ้าไม่ผิดอะนั้นดิหนูอยู่ใช่เยมลิเคลียร์ตะคนเล่นลูกจะมาแกจ่านะพี่อนุอยู่บ่ได้มลิเคลียร์ตะคนเล่นปั๊บๆๆๆนะพี่ใช่เยมลิเคลียร์ตะคนเล่นลูกจะมาแกจ่านะพี่อนุอยู่บ่ได้มลิเคลียร์ตะคนเล่นปั๊บๆๆๆนะพี่อนุอะนั้นหนูอยู่บ่ยาอบีมาว่าถาเว้ยนะพี่หนูอยู่บ่อ๋อเป็นเนาะตุนะพี่นี่นายมาหนูไม่ออนไลน์นะพี่แกนี่นายไม่เอานะพี่แกไหนหนาได้ยะละกาแม้บ้าเลยโบ้ยะตะเหมาะမေလီမိတဲ့ဒီဟာဟုတ်မွေရစီမေလီမိရတဲ့ဒီဖာဟုတ်မွေရစီမေမေထောင်းမိရယလီမေအတိဝါတရမထောင်းမိလေဒီခုတို့မဟုတ်မွေရစီမေအိုအိုဟေးခုခါတရလကယောဒီအခုပြသနာတရတူတူဖင်ချတာတဲ့အခါလေးဟမ်ဒါတွေဒါတွေလောက်တာတဲ့အခြေတွေလင်ရှိရှိနဲ့ဒီလိုမျိုးဒီလိုမျိုးလောက်တာတဲ့အခြေတွေတော်လိုင်းရေးမလောက်ပဲနဲ့မင်းတို့ကတော်လိုင်းရေးတူတူဖင်ချတာတဲ့အခါလေးဟမ်ဒါတွေဒါတွေလောက်တာတဲ့အခြေတွေလင်ရှိရှိနဲ့ဒီလိုမျိုးဒီလိုမျိုးလောက်တာတဲ့အခြေတွေတော်လိုင်းရေးမလောက်ပဲနဲ့မင်းတို့ကတော်လိုင်းရေး